အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်တို့ဒီ10ကီလိုဝက်နှလုံးကိုကျွန်တော်တို့ inverter နှလုံးကိုပယ်လေချိတ်ရင်းနဲ့ကျွန်တော်တို့တက်စင်ပုံအသေးစိတ်ကိုကျွန်တော်နောက်ဗီဒီယိုတွေမှာအသေးစိတ်ရှင်းပြပါမှာပဲဟုတ်ဒီဗီဒီယိုမှာတော့ဒီကောင်က 200Ah လီသီယမ်ဘက်ထရီမျိုးစားကိုအောက်ကနေပြီးတော့ကျွန်တော်ပယ်လေတွဲပြီးတော့မှအပေါ်က10ကီလိုဝက် inverter နှလုံးပေါ့နော်20 kW သုံးဆွဲပုံကိုကျွန်တော် channel လေးကိုခုမှရောက်ရှိရဆိုရင်တော့ subscribe လေးနှိပ်ထားပြီးတော့ဗီဒီယိုတိတိနဲ့ကြည့်ရအောင်ဘေးနား notification ခေါင်းလောင်းလေးကိုနှိပ်ခဲ့ထားပြီးတော့ခင်ဗျာနောက်ပိုင်းဗီဒီယိုတွေမှာကျွန်တော်ရှင်းပြပြီးတော့ပါမယ်ဒီနေ့တော့ဒီဗီဒီယိုလေးမှာအဓိကရှင်းပြခြင်းတဲ့အကြောင်းရင်းဟာ10 ကီလိုဝက်နှလုံးကိုဘယ်လိုပယ်လဲတွဲရမလဲဆိုတာကိုကျွန်တော်အနောက်က wire system တွေနဲ့ကျွန်တော်ရှင်းပြပေးပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကအရင်ဦးဆုံးအနေနဲ့ဒီဘက်ထရီကိုပေါ့နော်ကျွန်တော်တို့ဒီဘက်ထရီတွေကိုကျွန်တော်တို့ပယ်လဲအရင်တွဲသွားတာပေါ့နော်ပယ်လဲဆိုတာကတော့အနီးအနက်တွဲပြီးတော့မှကျွန်တော်တို့ဒီ combiner box နဲ့ဒါ combiner box လို့ခေါ်တယ်နော်အော်ဒီထက်က combiner box ပေါ့နော်ဒီ wire တွေအကုန်လုံးကိုသူကပယ်လဲတွဲပြီးတော့မှဒီမှာ main တစ်ချောင်းထုတ်ပြီးတော့မှ inverter ကိုတစ်ချောင်းစီသွားပေးထားတယ်ဒီမှာအဓိကပြောချင်တာကကျွန်တော်တို့ဒီ wire အတူအရှိသေးတွေကသူ့ရဲ့ manual စာအုပ်ထဲမှာပါတဲ့အတိုင်းကိုကျွန်တော်တို့ကအတူအရှိတွေအများကြီးရှိလို့မရဘူးတူအရှိတွေအများကြီးရှိလို့ရှိရင်သူက battery error တက်တာတို့ဘာလို့ဖြစ်တတ်တယ်နော်နောက်တစ်ခုကဒါ AC အဝင်ပေါ့နော်ဒီမှာလဲ line in ဒီ line in တွေအကုန်လုံးကကျွန်တော်တို့က face neutral မှားလို့မရဘူး face neutral မှားတာနဲ့သူ error တက်တယ် line ထွက်မှာလဲကျွန်တော်တို့က face neutral မှားလို့မရဘူးဒါ line out ပေါ့နော်ဒီ line out မှာကျွန်တော်တို့ကသူ့ကိုပယ်လဲတွဲတယ် line in မှာလဲသူ့ကိုပယ်လဲတွဲထားတယ်နော်ပြီးလို့ရှိရင် battery BMS အနေနဲ့ကဒီမှာကျွန်တော်တို့ network LAN ကြိုလေးနဲ့ battery BMS ကိုထိတ်ဆက်ပေးထားရမယ်ဒါမှသူက battery ရဲ့အားသွင်းတဲ့နှုန်းတွေကို BMS ကသူ auto လုပ်သွားမှာเนาะဒီ combiner box ထဲမှာ DC breaker က200 ampere လုံးပါမယ်နောက်မှကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ breaker box တွေနဲ့ပြန်ပြီးတော့တက်ရှင်ပါအခုလောလောဆယ်ဒါစမ်းတက်တဲ့အနေထားမှာကျွန်တော်ဗီဒီယိုလေးရိုက်ပေးတာဖြစ်ပါတယ်။နောက်များမှာကျွန်တော် solar နဲ့ drive မှုဥစ္စာတွေ solar နဲ့ drive မဲ့ system တွေနောက်ထပ်ကျွန်တော်တို့ breaker box ထိုင်လာတဲ့ပုံစံတွေကိုအသေးစိတ်နောက်ထပ်ဗီဒီယိုတွေမှာလည်းကျွန်တော်ရှင်းပြပေးသွားပါမယ်။ဒီမှာဆိုလို့ရှိရင်ဒီ inverter လေးကတော့အောက်ကနေပြီးတော့ A2 ကနေပြီးတော့A5T ကဘက်ထရီပေါ့ဗျာsorry A6T ကဘက်ထရီ A7 က combiner box A8 က inverter B8 လို့မှားရေးလာတာနေပါနော် A8 က inverter A9 ကလည်း inverter ဒီမှာဆိုလို့ရှိရင်တော့parallel setting မှာသူကတွားပြီးတော့သူ့ကို setting နဲ့ချိန်ပေးရမယ်ကျွန်တော်တို့အနောက်က AC output အထွက်ကိုမပေးခင် AC input တွေမပေးခင်မှာ inverter setting မှာကျွန်တော်တို့အရေးကြီးတဲ့အပိုင်းတွေရှိပါတယ်ဒီ inverter မှာကတော့ setting number 31ပါဗျ31မှာပယ်လဲဆိုတာကိုကျွန်တော်တို့ပေးရမယ်เนาะနှစ်ခုစလုံးကိုကျွန်တော်ခုနကပြောသလိုAC input တွေ AC output တွေမပေးခင်မှာဒီရင်ဦးဆုံးလောက်ရမယ်နေရာပေါ့နော်သူ့ကိုပယ်လေပေးပြီးတာနဲ့ကျွန်တော်တို့က inverter ကိုပိတ်ပေးရမယ် inverter ကိုပိတ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကပြန်ပြီးတော့ဖွင့်ပေးရမယ်ပယ်လေပေးပြီးတော့ inverter ကိုမပိတ်လို့ရှိရင်သူက setting တွေကိုသူကမှတ်ထားပါဘူးတချို့ကဒါကြောင့်မို့ကျွန်တော်တို့က inverter ကိုjust ပိတ်ပေးရမှာပေါ့နော်အဲ့တော့ကျွန်တော်တို့ကပြန်ထွက်မယ်နောက်တစ်ဆင့်အနေနဲ့ကကျွန်တော်တို့က setting number 38မှာကြတော့ AC output ကိုဒါလိုညီမျှတဲ့ AC output အနေနဲ့ကျွန်တော်တို့ပေးရမှာပဲညီမျှတဲ့ AC output
နှလုံးကူညီနေရပါမယ်ပြီးမှသာကျွန်တော်တို့က AC input တွေ AC output တွေကိုတစ်စင်ချင်းလောက်ပြီးသွားပါမယ်အခုပဲလေပေးပြီးပြီဆိုတာနဲ့ကျွန်တော်တို့ကနောက်ထပ် AC input ကိုပေးရမယ်အခုလောတယ်မီးမလာရတဲ့အတွက်နောက်ပိုင်းဗီဒီယိုတွေမှာကျွန်တော်ထည့်ပြီးတော့ AC input ပေးတာတွေ solar input ပေးတာတွေနော် AC output ပေးတာတွေကိုကျွန်တော်ဆက်လက်ပြီးတော့ရှင်းပြပေးပါမယ်ဒီနေ့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ခင်ဗျ